ားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့အခု Chelsea က Breaking News ဖြင့် Record Breaking ကစားမတစ်ယောက်ကိုခေါ်လိုက်ပါပြီသူကတော့ Kai Havertz ပါပေါင်89သန်းနဲ့ခေါ်လိုက်တာပါ Euro အပြည့်ဆိုရင်တော့ Euro သန်း80အပြင်အပိုသန်း20ထပ်ပြီးတော့အလိုက်ပေးရမှာပါစုစုပေါင်း Euro ဆိုရင်တော့သန်း100ဖြစ်ပါတယ်ဆိုတော့Kai Havertz ကို Chelsea ကခေါ်လိုက်တဲ့အချိန် club အသင်းအတွက်တော့ front lampard အတွက် record breaking ခေါ်ရလို့ Chelsea ဘောလုံး club အသင်းအတွက်လည်းစံချိန်တင်ခေါ်ယူမှုဖြစ်ပါတယ် Kai Havertz ရဲ့စောပိုင်းနဲ့ကခေါ်ထားတဲ့ Timo Werner ရဲ့နောက်ယာတီအစမှာအစောဆုံးခေါ်ထားတဲ့ Fabregas ရဲ့ခေါ်တဲ့ကစားမ၃ယောက်နဲ့ Chelsea ရဲ့ attacking style of play ကိုကျွန်တော်တို့ဒီနေ့သုံးသပ်ပေးမှာပါဆိုတော့ဒီကစားမတွေက Chelsea နဲ့ဘယ်လောက်ထိအံ့ဝင်နိုင်မှာလဲfront lampard တိဆောက်တဲ့အသင်းမှာဒီကစားမ၃ယောက်ကဘယ် position မှာကစားကြတာလဲသူတို့ရဲ့စွမ်းဆောင်ရည်တွေဘယ်လောက်ရှိလဲပေါ့နံပါတ်၁အနေနဲ့ Chelsea ဟာပြီးခဲ့တဲ့နှစ်က Champion Liverpool နဲ့ရမှတ်30ကျော်กว่าပြီးတော့ Man City နဲ့ Liverpool ကို gap ကို close လုပ်နိုင်မလားဆိုပြီးအားလုံးကမေးခွန်းထုတ်ကြတယ်ဒါပေမဲ့ဒီနှစ်ရသည်ဒီ Champion ဖြစ်ဖို့ရေပန်းစားမှုမှာ Chelsea ဟာ14-4နဲ့တတိယနေရာမှာရှိလာပါတယ်ပြီးခဲ့တဲ့နှစ်ကအဆင့်၄ပဲရှိပေမဲ့ဒီနှစ်ရသည်မှာfront lampard တိဆောက်ထားတဲ့အသင်းနောက် Chelsea ဘက်ကပစားမားတွေခေါ်ယူဖေးထားတဲ့အနေထားနဲ့လက်ရှိသူတို့အသင်းရဲ့အခြေအနေတွေကိုကြည့်တဲ့အခါမှာ Chelsea အသင်းပေါ်ကိုပြိတက်တွေယုံကြည်အားကိုးမှုအထူးသဖြင့် London က Chelsea ပြိတက်တွေရဲ့ယုံကြည်မှုဟာပိုပြီးရှားလာတယ်ဆိုတော့ဒီနေရာမှာ Chelsea အသင်းကရောအဲ့ကစားမားတွေကို front lampard အနေနဲ့ဘယ်လိုတိဆောက်မလဲဆိုတော့သူတို့ဘက်ကစဉ်းစားစရာပေါ့တေချာတော့ပြီးခဲ့တဲ့နှစ်မှာ transfer ban ပိတ်တယ်နောက်နွေရာသီကနေစောင့်ရသီရောက်တဲ့အခါမှာလည်းလူလုံးဝမခေါ်တဲ့အခါမှာ Chelsea ဘက်ကRookie manager ကိုခန့်လိုက်ပြီးတဲ့အချိန် free run ပုံစံမျိုးနဲ့ okay champion league ဝင်ပြီဖြစ်စေမဝင်ပြီဖြစ်စေမင်းကိုငါတို့ခန့်လိုက်ပြီးမင်းနေနဲ့အကောင်းဆုံးစွမ်းဆောင်ဆိုပြီးခွင့်ပြုလိုက်တဲ့အချိန်မှာ Lampard ကအသင်းပိုင်ရှင် Roman Abramovich လုံးဝကိုဂျင်းနဲ့သွားလောက်တဲ့အထီကိုစွမ်းဆောင်ပြလိုက်တဲ့အချိန် Cup competition မှာလည်း final တက်တဲ့အခါမှာ okay နောက်ရာသီမှာငါမင်းကိုလုံးဝကိုထောက်ခံပြီးတော့ကစားသမားတွေဝယ်ယူဖို့အတွက်ပါလုံလောက်တဲ့ငွေကြေးထောက်ပေးမယ်ဆိုတဲ့ promise မျိုးရခဲ့တယ်Abramovich ရဲ့ထောက်ခံမှုကိုရတဲ့အတွက်ကြောင့် Chelsea ဟာ Hagen Ziyech ကို38သန်း Timo Werner ကို54သန်း Kai Havertz ကို89သန်းဒါအပြင် Thiago Silva ကိုအလွတ် Marlon Sar ကိုအလွတ်နဲ့ Banche Wet ကိုတန်50 so far ခေါ်ထားတယ်ပြီးခဲ့တဲ့ရာသီမှာတိုက်စစ်အားက Tammy Abraham ရဲ့ Olivier Giroud နဲ့ Michy Batshuayi နောက် William Christian Pulisic ဒီလိုကစားသမားတွေရဲ့အားကိုးနဲ့ Chelsea တိုက်စစ်ပိုင်းဟာအတိုင်းအတာတစ်ခုထိအောင်မြင်ခဲ့ပေမဲ့ဒီနေ့မှာလမ်ပတ်ထူးထူးခြားခြားတိုက်စစ်မှု3ယောက်တိုက်စစ်အာတန်နဲ့ကွင်းလေကစားမ3ယောက်ခေါ်ခဲ့တယ်။ဘာကြောင့်လဲ Chelsea အနေနဲ့ဘလို create လုပ်ချင်လဲ Chelsea အနေနဲ့ထိတ်ကနှစ်သိန်းနဲ့ gap ကိုဘလို့မျိုးကတ်အောင်သူတို့ကြိုးစားနေလဲ။ဒီနေရာမှာပြီးခဲ့တဲ့နှစ်ကတော့လမ်ပတ်ဘော်ကို pressure တွေမရှိပေမဲ့ front လမ်ပတ်ကရောဒီနေ့ရာဒီမှာဘလောက်ထိ pressure ဖြစ်မလဲ။ဆိုတော့ Chelsea ရဲ့ attacking trio 3ယောက်ကိုကျွန်တော်တို့လေ့လာကြည့်တဲ့အခါမှာပြီးခဲ့ရာဒီမှာဆို Christian Pulisic အပါအဝင်4ယောက်ပေါ့။ဒါပေမဲ့ဒီနေ့ကျွန်တော်တို့သွေးလိုက်ပါRecord breaking ခေါ်ထားတဲ့ Kai Havertz ရဲ့ situation ကိုအရင်ဆုံးကြည့်မယ်။89သန်းပေးရတဲ့ Chelsea ရဲ့ record breaking ကစားသမားဟာဘယ် position မှာကစားနိုင်လဲ။ကျွန်တော်တို့သိထားတာတော့ Kai Havertz က attacking position ပေါ့။ပြီးခဲ့တဲ့ရာသီသူကစားခဲ့တဲ့ performance နဲ့ခြေစွမ်းနဲ့ play နေရာတွေကိုကြည့်တဲ့အခါမှာသူဟာ position မှာနံပါတ်8 position နံပါတ်10 position ပြီးတော့မှ center forward position နဲ့ wide position ဆိုပြီးတော့၄နေရာကစားနိုင်တယ်။ဒီနေရာမှာကွင်းလေကသူက center midfield player ကစားနိုင်တယ်နံပါတ်10 role အနေနဲ့ AM နေမှာလည်းကစားလို့ရတယ်နောက်ချန်တိုက်စစ်မှု force number 9အနေနဲ့လည်းကစားလို့ရတယ်လိုအပ်ရင် wing ထွက်ပြီးလည်းကစားလို့ရတယ်ဆိုတော့သူက position 4နေရာကိုကစားနိုင်တယ်ပြီးခဲ့တဲ့ရာသီမှာသူ့ရဲ့အကောင်းဆုံးခြေစွမ်းမျိုးကိုသူပြသတဲ့ရာသီတစ်ခုထဲမှာပါတဲ့အခါမှာ Kai Havertz ရဲ့လက်ရှိအနေအထားကိုကြည့်တဲ့အခါမှာနောက်ဆုံး18ပွဲပြိုင်ပွဲအရရက်မှာ Havertz ဟာ18 goal ပါဝင်ပတ်သက်ခဲ့12 goal သွင်းပြီးတော့ဒါသူ့ရဲ့ performance တော်တော်လေးကောင်းတယ်ပြီးခဲ့တဲ့ COVID ကာလအလွန်မှာကစားတာပေါ့ COVID တိုင်မှာ Kai Havertz ကနည်းနည်းလေး deep in row ကိုကစားတယ်အထူးသဖြင့်ဒီတိုက်စစ်မှု volume ဒဏ်မရခင်အချိန်တုန်းမှာ Havertz က deep in row ကိုကစားတဲ့အခါ AM ပုံစံကစားတဲ့အခါမှာ तू က29ပွဲမှာ6 goal သွင်းပြီး2 goal ပဲဖန်တီးပေးတယ်တေးကြတဲ့ clearly ဖြစ်တာက तू ဟာ attacking မှာပိုပြီး threat ဖြစ်တယ်ဆိုတော့ပိုသိတာတယ်နောက်တစ်ခုက Kai Havertz ဟာပြီးခဲ့တဲ့နှစ်ရာသီလိပြိုင်ပွဲမှာ Bundesliga မှာပဲစုစုပေါင်းသူ29 goal ကိုသွင်းထားတယ်ဒါဟာတော်တော်ကိုကောင်းတဲ့မှတ်တမ်းပါဒါကွင်းလေကစားမတစ်ယောက်အနေနဲ့29 goal သွင်းတဲ့200ပြီးတင်းဒါအပြင် chance create လောက်တာဟာ58ချိန်လောက်ပါတယ် German Bundesliga မှာသူ့ထက်ကောင်းတာဆိုလို့ Thomas Müller တစ်ယောက်ပဲရှိတယ် open play ကနေ chance လုပ်ပေးတာဒါအပြင် Bayer Leverkusen အသင်းရဲ့ goal ဖန်တီးမှုနဲ့ twin goal rate မှာ goal ပဲတော်၎င်း
ဖန်တီးမှုတော်၎င်းမှာ 33% နဲ့ဒုတိယထက်ပါဝင်ပတ်သက်နေတယ်အဲ့လောက်ထိကိုတကယ်ကိုအားကိုးရတဲ့ကစားမှာပါဆိုတော့ခိုင်ဟာဗက်ကို Chelsea အနေနဲ့ဘယ်လိုမျိုးကစားမှာလဲ position 4မျိုးလောက်တဲ့ကစားတဲ့သူ့ကိုလမ်ဘတ်ကရောဘယ်နေရာမှာကစားမှာလဲသူ့ရဲ့အကောင်းဆုံးပုံစံ position ကိုလမ်ဘတ်ရှာနိုင်ပါမလားဒါလက်ရှိနေထားပေါ့နောက်တစ်ယောက်က Hagenzie ရဲ့ Hagenzie ကတော့ကျွန်တော်တို့အစောဆုံးတည်းကခေါ်ထားတဲ့ကစားမှာပါတကယ်ကိုအရေးချင်းရှိတဲ့ကစားမှာကျွန်တော်တို့ကိုယ်တိုင်လုံးဝကိုမထင်ထားတဲ့အနေထားကနေချန်ပီယံလိမှာလည်းခြေစွမ်းပြတော့သူ့ကိုခေါ်လိုက်တဲ့အချိန်ဟာကန်စီယက်ကတကယ်တော့ तू က IS မှာ तू ကစားခဲ့တဲ့ majority သူ့ရဲ့ပွဲအများစုဟာ right winger အနေနဲ့ तू တောင်းပန်မှာကစားတယ်ပြီးရင်ကွင်းလေအားသာတဲ့တိုက်စစ် attacking midfield player မှာလည်းကစားတယ်ပြီးတော့မှ तू က AM right မှာလည်းကစားတယ်ကွင်းလေရဲ့တိုက်စစ်၃ကွင်းလေ၃ယောက်မှာလည်းညာတောင်ပန်မှာကစားတယ် central midfield player ဖြစ်CM နေရာမှာကစားတော့သူနည်းနည်းလေးရှားတယ်ဒါပေမဲ့သူဟာ attacking left မှာလည်းလိုအပ်ရင်ကစားတယ်ဟာကန်စီယက်ကိုကျွန်တော်ကြိုက်တဲ့အချက်ကသူ့မှာအားသာချက်တွေအများကြီးရှိတယ်နံပါတ်1သူဟာ passing rate သူအရန်ကောင်းတယ်ဆိုတာကသူ့ရဲ့ vision passing rate အရန်ကောင်းတယ်နံပါတ်2က long shoot power ကောင်းတယ်တောင်းတောင်းဘောလုံးသမားတွေဟာ long shoot power ကောင်းတယ်တော်တော်လေးကောင်းတယ်နံပါတ်3က dribbling တွေအရန်ကောင်းတယ်ဒါသူ့ရဲ့အားသာချက်နောက် cross ကောင်းတယ်ပြီး defensive counter attack ကောင်းတယ်ဒါလက်ရှိနေထားရာ Hagen Ziyech ကိုကျွန်တော်မြင်ထားတဲ့အမြင်ပေါ့ဆိုတော့ Timo Werner ဟိုတနေ့ကခြေစမ်းပွဲမှာတွင်းသွားတဲ့ goal ဆိုသူ့ရဲ့ cross ကနေတန်းပြီးတော့ဟာဆန်အဒ်ဝိုက်ရှီရောက်တယ်ပြီးတော့မှတွင်းသွားတာဒီလိုမျိုး cross တွေကို Chelsea မှာတောက်လျှောက်မြင်ရမယ်။ဘာကြောင့်လဲ။ဒါ Hagen Ziyech ရဲ့အကောင်းဆုံးအားသာတဲ့တကယ်ကောင်းတဲ့အချက်တွေတည်းကတစ်ချက်ပဲ။သူ့မှာဘောလုံးသမားတယောက်မှာ vision ရှိပြီဆိုကြတဲ့ကသူ့မှာ attacking forward thinking လုံးဝကိုရှိတယ်။ဒါသူ့ရဲ့တော်တော်လေးကိုအားသာချက်ပြီးခဲ့တဲ့ရာသီမှာ Hagen Ziyech ကပြိုင်ပွဲရဲ့မှာသူ6ဂိုးသွင်းပြီးတော့12ဂိုးဖန်တီးပေးတယ်။ဒါ rate ကတော့တော်တော်လေးကောင်းတယ်။ဒါပေမဲ့ကျွန်တော်ပြောချင်တာပေါ့ဒါ Chelsea အတွက်နောက်ထပ်တိုက်စစ်အားသင်တဲ့ဂိုးရနိုင်တဲ့ကစားမတစ်ယောက်ပါ။နောက်တစ်ယောက်ကတော့ Timo Werner ပေါ့တိတ်ပြီးထူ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 းပြောစရာမလိုတကယ်ကို quality player တိုက်စစ်မှုတစ်ယောက်ပါအရေးချင်းရှိတဲ့54တန်းပေးရတဲ့ RB Leipzig ရဲ့အဓိက twin goal တွေကိုပဲ twin ထားတယ်ပြီးခဲ့တဲ့ရာသီ Bundesliga မှာ28 goal twin နဲ့သူ့ရဲ့ကစားမတက်တန်းတစ်လျှောက် German Bundesliga မှာသူအများဆုံး twin ခဲ့တဲ့ရာသီပါပြိုင်ပွဲရဲ့ရမှာသူ34ကိုတွင်းတယ်ဖန်တီးမှု10ချိန်လောက်တယ်ဆိုတော့ဒါလောက်ကောင်းတဲ့တိုက်စစ်မှုတယောက်ရဲ့အားသာချက်ကရောပါလိရှိတယ် pace ကောင်းတယ် off the ball မှာ defensive ကိုကာပါလုတ်ပေးနိုင်တဲ့ rate ကောင်းတယ်ပြီးရင် finishing ပိုင်းပေါ့ finishing ကတော့သူ့အနေနဲ့အမှန်တိုင်းပြောရင် RB Leipzig မှာသူဖြုံးတီးတာလည်းတော်တော်လေးများတယ်ဒါပေမဲ့ chance 2ချိန်လောက်ရရင်တကူရနိုင်တယ်တခါကျရင်3ချိန်လောက်မှတကူရနိုင်တယ်ဆိုမဲ့သူ့ရဲ့ finishing ပိုင်းကလည်းဒီဘက်နှစ်တွေမှာတော်တော်လေးတက်လာတယ်ဒါကိုကြည့်ချင်းအပြင်34ကိုတွင်းထားတဲ့သူရဲ့ပြိုင်ပွဲရဲ့20ကြိုတွင်းထားတဲ့ခိုင်ဟာဗက်ပေါ့ပြီးရင်12ကိုတွင်းထားတဲ့ဟာကန်စီရဲ့ရှိတယ်လမ်ပတ်နေနဲ့ဒါဟိုသူတို့ရဲ့ right position ကိုရှာနိုင်မှုလိုတယ်တေချာတာတော့ Timo Werner ကတော့ center forward နေရာမှာကစားတယ် RB Leipzig မှာသူကစားခဲ့တဲ့ formation တွေကိုကြည့်တဲ့အခါမှာ Timo Werner ဟာ3နေရာအဓိကကစားတယ် center forward position ရဲ့ပြီးတော့မှ AM လိုအပ်ရင် attacking midfield player ကစားတယ်ပြီးတော့မှ left wing ပေါ့ဘဲတောင်ပံမှာလည်းသူကစားတယ်ဒါသူ့ရဲ့ position ဒါပေမဲ့ majority သူ့ရဲ့ပွဲတွေအားလုံးရဲ့ center forward ကိုသူပွဲပေါင်း40ကစားပြီးတော့သူ့ရဲ့ rating ဟာ over 7.4 rate ရရှိတယ်တပွဲပြတ်မြသူ့ရဲ့အသတ်မှတ်ချက်က 7.4 rating ရှိတယ်ပြီးတော့မှသူဟာ AR မှာကစားတာတော့သူကကွင်းလေ foundation playmaker အဆင့်မှုတ်တဲ့အခါမှာသူ့ရဲ့ပြတ်မြ rate က 6.8 ပဲရှိတယ်ဒါကတော့6ပွဲတည်းကစားတာဒါပေမဲ့ majority ကတော့ပွဲ40တိတိအလဲမှာပဲကစားပြီးတော့ left wing ပါလဲလိုအပ်ရင်ကစားတယ်ပြီးတော့မှ AR မှာတော့သူကစားတာတော့ rate အလောက်ထိမကြဘူးဒါပေမဲ့ပြောကျင်တာက34ပွဲမှာ34ဂိုးသွင်းပြီးတော့8ဂိုးဖန်တီးပေးတယ် Timo Werner ရဲ့စွမ်းဆောင်ရည်နောက်တစ်ခုကအခု record breaking ခေါ်ထားတဲ့ Kai Havertz ကသူ့ရဲ့ကစားမပွားမှာနောက်ထပ် outstanding performance ပြတဲ့ရာသီပါတော်တော်ကိုခြေစွမ်းကောင်းတဲ့လူငယ်ကစားမတစ်ယောက်အနေနဲ့လက်ရှိ German ဘောလုံးလောကရဲ့ modern ဘောလုံးလောကရဲ့ modern version Michael Vogel လို့သူ့ကိုသတ်မှတ်လို့ရတယ်ဗျအဲ့လောက်ထိကိုကောင်းတယ်သူကဘယ်ခြေ left foot player Timo Werner က right foot player ဒီနေရာမှာ Kai Havertz ကပြီးခဲ့တဲ့ Bayer Leverkusen မှာကစားခဲ့တဲ့ position ကစုစုပေါင်းပေါင်းသူ9နေရာတောင်ရှိတယ်ဗျနံပါတ်1နေနဲ့ attacking midfield player မှာသူ24ပွဲကစားတယ်တော်တော်လေးကိုခြေစွမ်းပြတယ်ဒါပေမဲ့သူ့ရဲ့ rate က 6.9 နဲ့7ကြားမှာပဲရှိတယ်ဒါသူပုံမှန်ကစားတာဒါပေမဲ့ attacking midfield ထဲမှာသူက right wing မှာကစားတဲ့ position မှာသူစုစုပေါင်း14ပွဲကစားတာမှာ 7.5 ထိရတယ် rating တော်တော်လေးကောင်းတယ်အဲ့ဒီနေရာမှာကစားရင်သူ 7.5 ထိရပြီးတော့ force number 9တော့လည်းကောင်း center forward position သူကစားရတယ်အထူးသဖြင့် Bayer Leverkusen မှာတိုက်စစ်မှုတွေဒဏ်ရရတဲ့အချိန်မှာသူ10ပွဲကစားတဲ့အခါမှာ7.8 rating ที่ปี้ขันยาได้ตลอดกูก้าวเนပြီးတော့မှ center midfield player အဖြစ်ကစားတဲ့အခါမှာနှစ်ပွဲပဲသူကစားမှုတယ်နှစ်ပွဲပဲကစားတဲ့အခါမှာသူအဲ့လောက်ကြီးတော့မဟုတ်ဘူးသူ center midfield player သူ deep in row ကစားတဲ့အခါမှာ 6.2 ratio ပဲရှိတယ်သူဟာတခြားနောက်တနေရာအဖြစ်သူကစားတာက center forward ရဲ့ right ပေါ့သူတို့က
တိုက်စစ်မှု2ယောက်ကစားတဲ့အခါမှာညာတောင်မှာ right wing မှာကစားတဲ့အခါမှာသူ့ရဲ့ ratio ကအဲ့နှစ်ပွဲမှာသူ 8.5 ထိရတယ်ဆိုတော့ Kai Havertz ကလည်းကျွန်တော်ပြောလို့ပေါ့နံပါတ်8နံပါတ်10 wide position ရဲ့ center forward position ရဲ့ attacking midfield ရဲ့ကစားမှာ9နေရာနဲ့4နေရာချောင်းကို offer ပေးနိုင်တယ်ဒါ Lampard ပြတ်တော်တော်လေးကိုကောင်းတယ်လိုအပ်ရင်လိုအပ်သလိုကစားမှာတယောက်တည်းကတနေရာနဲ့မဟုတ်တဲ့အခါမှာအလှဲ့ချလှဲ့ပြီးကစားလို့ရတာဟာ Lampard ပြတ်တော်တော်လေး option ကောင်းတယ်သူဟာပြီးခဲ့တဲ့ရာသီမှာ19 goal သွင်းပြီး 6 goal ဖန်တီးပေးထားတယ်နောက်ဆုံးတယောက်ကတော့ကျွန်တော်ခုနပြောတဲ့ Hagan Sia ပေါ့ vision အရင်ကောင်းတယ် cross အရင်ကောင်းတယ် power ရှိတယ် long shoot break ကောင်းတယ်ဒါဟာတော်တော်လေးအားသာချက်သူ့ရဲ့အချက်ဒီလိုအချိန်မှာ Hagan Sia ကပြီးခဲ့တဲ့ရာသီမှာ9 goal သွင်းပြီး12 goal ဖန်တီးပေးထားတဲ့သူ့ရဲ့စွမ်းဆောင်ရည်ကလုံးဝကိုမေ့ထားလို့မရဘူးဒီနေရာမှာ Hagan Sia ရဲ့ majority ကစားတာကသူတို့ right wing ဆိုတော့ Chelsea မှာ William ထွက်သွားတော့အဲ့နေရာကကောင်းကောင်းကိုအသုံးချနိုင်တယ်နောက်တစ်ခုက attacking midfield player ဖြစ်လေသူကစားတယ် right wing မှာသူကစားတာကတပွဲ average ပေါ့ player များက9.5 သူ rate ရတယ်သူ16ပွဲထိကစားတာเนาะအဲ့ဒါကိုကျွန်တော်သဘောကျတာဒါ Chelsea မှာတကယ်လိုအပ်နေတာအဲ့ဒီနေရာကိုလိုအပ်နေတယ်နောက်ပြီးတော့မှကျွန်တော်ပြောတဲ့ attacking midfield player မှာ right wing မှာကစားတာကသူစုစုပေါင်း17ပွဲကစားပြီးတော့သူ attacking midfield လုံးလုံးကစားတာက10ပွဲကစားတယ်ဒါသူ့အတွက် position ပေါ့ center midfield လည်းသူကစားတယ်လိုရင်ဒီ left wing မှာလည်းကစားတယ်နေရာစုံကစားတယ်เนาะဒါပေမဲ့သူ့ရဲ့ average rating အားလုံးက 7.5 ရှိတယ်နေရာစုံမှာကစားလို့ရနိုင်တဲ့ကစားသမားတွေကို Chelsea ပိုင်ဆိုင်ထားတဲ့အတွက်ကြောင့် front Lampard ရဲ့ attacking option မှာ Christian Pulisic ပေါင်းလိုက်မယ်ဆိုရင်တိုက်စစ်မှုဒီတိုက်စစ်၄ယောက်ကလုံးဝကိုလံပြန်သွားမှာတေချာတာတော့တိုက်စစ်ကိုလုံးဝလှည့်ကြည့်စရာမလိုတဲ့အချိန် Chelsea အနေနဲ့ Angolo Kanté နဲ့ Jorginho ပဲဖြစ်ဖြစ် Kovacic လိုကစားမမျိုးကနောက်တန်းတွေကို cover လုပ်ပေးဖို့လိုတယ်ဒါ Chelsea အတွက်တကယ့်ကိုအားသာရတဲ့အချက်ပါ Lampard အနေနဲ့ပြီးခဲ့တဲ့မှာ free run သွားခဲ့ရပေမဲ့ဒီနေ့ရတဲ့မှာသူ့အနေနဲ့ပေါင်တန်းနေရာချောသုံးထားတော့ pressure တွေနဲ့သူသွားရမှာဖြစ်တယ်ဒါပေမဲ့သူ့နေရာကတကယ့်ကို record breaking quality player တွေကိုသူခေါ်ထားတဲ့အခါမှာလာမယ့်ရာသီမှာကျွန်တော်တို့အနေနဲ့ခိုင်ယာဗက်ချီယာနဲ့ twin goal တွေ Hagan Sia နေရာတွေ twin goal တွေဖန်တီးမှုတွေဒါအပြင် Timo Werner ရဲ့ finishing တွေကိုတောက်လျှောက်တွေ့ရမယ်ဒီကြားထဲမှာ Tammy Abraham တို့ Giroud တို့လည်းပါလာမယ်ဒါပေမဲ့တေးကြတာတော့ Chelsea ခေါ်ထားတဲ့ထူးထူးခြားခြားဒီနေ့ရာသီမှာ Chelsea အားနည်းတဲ့ခံစစ်ပိုင်းကို Thiago Silva တယောက်တည်းကိုပဲခေါ်ထားတယ်ဘန်ချီဝက်ကိုခေါ်ထားပေမဲ့တကယ်တမ်းအားဖြည့်ခဲ့တာက attacking 3ယောက်ကိုအားဖြည့်ခဲ့တာပါကွင်းလယ်မှာတိုက်စစ်အားတန်တဲ့3ယောက်အားဖြည့်တဲ့ကြောင့် Chelsea အတွက်ရောဘလောက်ထိအခြေအနေရှိမယ်ပရိသတ်တွေကရော Chelsea ခေါ်ထားတဲ့တိုက်စစ်အားတန်တဲ့ကွင်းလယ်ကစားမ3ယောက်ပေါ်ဘလို့မြင်ကြလဲဘလောက်တိုင်းထားတယ်ရှိမလဲထိတ်ကအသင်းတွေနဲ့ gap ကိုဘလောက်ထိ close ဖြစ်မလဲဆိုတာကိုကိုယ့်မှတ်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီကနေ့ season ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ